COVID ကာလမှာရနာထားရတဲ့ရခိုင်ဒေသကြီးအတွင်းကဆက်လို့ရေးလုပ်ငန်းခွင်ပေါင်း400ကျော်ကိုပြန်လည်လုပ်ငန်းခွင်ပေးဖို့ဆက်လို့ရေးဆိုင်ရာကြီးကြပ်မှုကော်မတီထံတင်ပြတောင်းဆိုထားတယ်လို့သိရှိရပါတယ်။တောင်းဆိုထားတဲ့ဆက်လို့ရေးလုပ်ငန်းပေါင်း400ကျော်အနေနဲ့ COVID စီးကမ်းချက်တွေနဲ့ကန့်ကြီးကြောင်းဓပုံအထောက်အထားတွေကြီးကြပ်မှုကော်မတီကသတ်မှတ်ထားတဲ့စစ်ဆေးချက်ပုံစံ18ချက်နဲ့အညီလုပ်ငန်းမှာဖြစ်ကြောင်းဝန်ခံကတိပြုချက်တွေနဲ့လုပ်ငန်းပြန်လည်လက်ပတ်ဖို့တောင်းဆိုလာတာပါ။ကိုဗစ်နဲ့ပတ်သက်တဲ့သတ်မှတ်ချက်တွေကိုလိုက်နာကြောင်းအထောက်အထားတွေနဲ့တင်ပြလာတဲ့လုပ်ငန်းတွေကိုသတ်မှတ်ချက်တွေလိုက်နာကြောင်းခံဝင်ဂရိနဲ့ချက်ချင်းလောက်ကန်ခွင့်ပြုတယ်လို့ရောင်းတိုင်းဒေသကြီးဆက်လို့ရေးကြီးကြပ်မှုကော်မတီတွက်ဖက်တွင်းရင်မှုဖြစ်သူဥမျိုးမြင့်ကပြောဆိုပါရတယ်။ကျွန်တော်တို့မစိတ်ခင်ဟိုတင်လိုက်တာနဲ့လေဟိုသူစောင်းရထားတဲ့ဟာလေးတွေပေါ့နော်။သူမြေရင်မှာကျွန်တော်တို့သတ်မှတ်ချက်တိုင်းစောင်းရပါတယ်။နောက်ဒီသတ်မှတ်ချက်တွေလိုက်နာပါမယ်ဆိုတော့ခံဝင်ဂရိတင်လိုက်တာနဲ့ဟိုချက်ချင်းသူခွင့်ပြုချက်ထုတ်ပြန်လိုက်တာပါ။ပြန်စစ်တာတော့ဟိုရိုင်းမဲလူအပ်တဲ့အချိန်မှာပေါ့နော်ဟိုအဲ့မဲ့စင်ကြီးတဲ့အချိန်ကိုဝင်စစ်တဲ့ကောင်ပါပဲရောင်းနေတဲ့တာကြီးအတွင်းကဆက်လို့ရေးလုပ်ငန်းတွေပြန်လည်လက်ပတ်နိုင်ဖို့အတွက်တိုင်းဒေသကြီးအစိုးရကဆက်လို့ရေးဆိုင်ရာကြီးကြပ်မှုကော်မတီဖွဲ့စည်းပြီးတဲ့နောက်မှာချုပ်ဆက်လို့ရေးလုပ်ငန်းတွေပြန်လည်စတင်လာခဲ့ကြတာပါကိုဗစ်ဒုတိယလိုင်းအစကာလမှာဆက်လို့ရေးလုပ်ငန်းတွေအားလုံးရနာလိုက်တာကြောင့်ဆုံးရှုံးနေတာမှုတွေဖြစ်ပေါ်ခဲ့ပြီးခုချိန်မှာတော့ကော်မတီကသတ်မှတ်ထားတဲ့ကျန်းမာရေးလမ်းညွှန်ချက်နဲ့အညီပြန်လည်စတင်နေတဲ့ဆောက်လုပ်ရေးလုပ်ငန်းခွင့်အချို့လည်းရှိနေတယ်လို့သိရှိရပါတယ်။အော်စစ်ပြီးမှပြီးနေလို့ရန်ကုန်တိုင်းမှာအဆောက်အုံကလည်းများများလေးပါအရင်ကြည့်လို့အားကြောင့်ကျွန်တော်တို့ကအရင်ပြီးလိုက်မယ်။ဒီတော့မှပြန်စစ်လည်းသတ်မှတ်ခြင်းနဲ့မကန့်ဘူးကျွန်တော်ကပြန်ပြီးတော့ပြန်မယ်ပေါ့။ဟုတ်ပြန်ပြန်ခိုင်းချမ်းလုပ်ခိုင်းတော့အဲ့ဒါလိုပါပဲ။ရောင်းနိုင်တဲ့ကြီးအတွက်မှဆောက်လုပ်ရေးလုပ်ငန်းပေါင်း 9,000 ကျော်လောက်ရှိပြီ။ကိုဗစ်စီးကမ်းချက်နဲ့ကန့်ကြီးမှုရှိမရှိစစ်ဆေးဖို့ကြံရှိနေတဲ့ဆောက်လေလုပ်ငန်း 1,500 ဝန်းကျင်လောက်ရှိတယ်လို့သိရှိရပါတယ်။ဆိုပါလုပ်ငန်းတွေကိုကွင်းစစ်စစ်ဆေးပြီးတော့ကိုဗစ်စီးကမ်းချက်နဲ့ကန့်ကြီးအောင်လှုပ်ဆောင်ဖို့လမ်းညွှန်မှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းရောင်းနိုင်ဒေသကြီးဆောက်လေကြီးကြပ်မှုကော်မတီတောင်ရှိသူတို့ကလည်းပြောဆိုပါတယ်။